တိုင်းမြင့်ပေါ်ကနေအောက်ကိုဆင်းပြီးထွက်ပြေးလွမြောက်နိုင်ဖို့ခက်ခက်ခဲခဲကြိုးပမ်းနေကြတာပါဒီအမျိုးသမီးနှစ်ယောက်ကိုကယ်ဆယ်မဲ့သူကအောက်ကစောင့်နေပါတယ်ဒါကတရုတ်နိုင်ငံမှာဖြစ်ပါတယ်မြောက်ကိုရီးယားကနေထွက်ပြေးရင်းရောင်းစားခံခဲ့ရတဲ့မီရာနဲ့ဂျီယွန်ဟာတရုတ်ရောက်တဲ့အခါကွန်ပျူတာဝက်ဘ်ကမ်မှာအဖို့ချုပ်လုပ်ပြရတဲ့လုပ်ငန်းတွေသွတ်သွင်းခံခဲ့ရပါတယ်ဘာဘာဘာဖလောက်ချစ်ပါလို့လေသူတို့ကတရုတ်ကနေထွက်ပြေးပြီးတခြားနိုင်ငံတစ်ခုခုကတောင်ကိုရီးယားတန်ယုံကိုအရောက်သွားဖို့ဖြစ်ပါတယ်။လမ်းမှာဖမ်းမိရင်တော့မြောက်ကိုရီးယားကိုပြန်ပို့ခံရပြီးအပြစ်ပေးခံရဖို့ရှိပါတယ်။ခရီးရန်တင်းအုပ်စရာချန်ကီဝမ်ကသူတို့ထွက်ပြေးနိုင်ဖို့ကူညီနေပါတယ်။ cooking စံကကြီးတော့ဟာရှင်နဲ့သူတို့ကြီးပဲတရုတ်နေစက်အထိသွားဖို့ဆိုတာကတော့မဖြစ်နိုင်တော့ပါပဲ။မြောက်ကိုရီးယားကထွက်ပြေးလာသူတွေမှာတက်တည်ခံအထောက်အထားတွေကမပါကြဘူး။ဒါကြောင့်ဒီအတိုင်းခရီးသွားဖို့ကလည်းမလွယ်ဘူး။နေဆက်တီမှာကလည်းလုံခြုံရေးတွေကအများကြီးရှိတယ်။တင်းအုပ်ဆရာချန်ကီဝမ်ဟာပြီးခဲ့တဲ့အနှစ်20လုံးလုံးမြောက်ကိုရီးယားကထွက်ပြေးလာသူတွေကိုကူညီနေသူတစ်ယောက်ပါ။သူ့နာမည်ကလည်းကြီးပါတယ်။မြောက်ကိုရီးယားအစိုးရရုပ်မြင်သံကြားမှာတောင်ဖော်ပြခံရပါတယ်။ဆိုးရှိဘန်ဘေဒုံရဲ့있는목사라고하는청교넘은인심매매거강꾼이며둘이하나선교의목사전기원이라는자와우리사람들을유인답치하기위해빈혼이되어날뛰고있으며북한에서나를뭐사실코리아마로저너루레인루공꾸레루뺨베쇠드마로코자레드로가저너고위반네세레저너어판칸야마로핏데띠디리룰라게라아쿠쳔티먀코리아가퇴삐라레루1200라고저너게나인게레먀코리아가니퇴삐라두어묘트미어마아빠하드로트미어니네양사칸야라다마모호냔냔웹사이트뒤마얼룩룩야라리냐바레찬키완하미라네지온고သူတို့အလုပ်လုပ်တဲ့ website ကတဆင့်အဆက်အသွယ်ရခဲ့ပါတယ်။နမ်ဇာဒရာတော့ဒေဝါနန် chatting ဘာကြီး website ကအမျိုးသားတွေလာကြတဲ့ website ပါ။သူတို့က body chat လို့ခေါ်ကြတယ်။ဒီမှာအမျိုးသမီးတွေကသူတို့ရဲ့ခန္ဓာကိုယ်ကိုပြကြရတယ်လေ။ဒီ website ကိုလာကြတဲ့အမျိုးသားအများစုကတောင်ကိုရီးယားနိုင်ငံကဖြစ်ပါတယ်။ဒီ website ကိုလာသူတစ်ယောက်ကဒီအမျိုးသမီးနှစ်ယောက်ကိုကယ်ဖို့ချန်ကီဝမ်နဲ့ဆက်သွယ်ပေးခဲ့ပါတယ်။သူတို့ကနာမည်နဲ့အသက်ကိုမပြောကြပါဘူး။ဒါသူတို့ဘလောက်ကြောက်နေလဲဆိုတာကိုပြတာပါပဲ။ကျွန်တော်နဲ့လူချင်းတွေ့ပြီးမှသူတို့ကယုံလာကြတာ။ပြီးခဲ့တဲ့၈နှစ်လုံးဒီအခန်းထဲမှာပဲပိတ်လောင်ခံထားရတယ်လို့သူကပြောပါတယ်။အဲ့လိုအမျက်ထုတ်ငွေရှာနေတဲ့သူတွေပေါ်မှာကျွန်တော်တော်တော်လေးကိုဒေါသထွက်မိတယ်။တရုတ်ပြည်ကိုလာရင်ကောင်းကောင်းနေရမယ်ဆိုပြီးသူတို့ကအမျိုးသမီးတွေကိုဖျားယောက်နေ။သူတို့ကိုကယ်ဆယ်ဖို့အ ਨੇ စုံပွဲစားနှစ်ယောက်နဲ့အချိတ်အဆက်အရင်လုပ်ရပါတယ်။သူတို့ကိုဒေါ်လာ 13,000 လောက်ပေးရပါတယ်။သူစားရမကုချရာကြီးဝေဆာကယ်ဆယ်ရင်းမှာအခက်ခဲဆုံးအပိုင်းကတော့အဲ့ဒီအမျိုးသမီးတွေကိုနေဆက်အရောက်ပို့ရတဲ့လမ်းခရီးပါ။တရုတ်နိုင်ငံတွေကနေထွက်လာနိုင်ဖို့ပေါ့လေ။အဲ့ဒီအတွက်ပွဲစားတွေကိုကိုရီးယားဝမ်2တန်း3တန်းပေးရတယ်။မြောက်ကိုရီးယားကနေကျွန်တော်ရဲ့ဖုန်းတွေကိုခိုးနှားထောင်နေတယ်လို့ကျွန်တော်ထင်ပါတယ်။ဒါကြောင့်ကျွန်တော်ဖုန်း3လုံးခြင်ထားတယ်။တစ်လုံးကနေစဉ်ပုံမှန်ကိစ္စတွေမှာသုံးဖို့တခြားဖုန်းတွေကတော့ယာယီနံပါတ်တင်နေပါဒါကြောင့်လဲကျွန်တော်တဲတဲ့ဟိုတယ်နဲ့ကားတွေကလည်းခဏခဏပြောင်းနေတာပါရက်အတော်ကြာခရီးသွားပြီးချိန်မှာတော့မီရာနဲ့ဂျီယွန်တို့ဟာနေဆက်ကိုရောက်လာကြပါတယ်ချန်ကီဝမ်ဟာလည်းအရှိတောင်အာရှနိုင်ငံတစ်ခုရဲ့နေဆက်ကိုရောက်လာပါတယ်ဟို지금ရုရှားကနေကျွန်တော် message တွေအများရနေတယ်လုံခြုံရေးကလည်းပိုးပြီးတော့တင်းကျပ်နေတယ်ဒီအမျိုးသမီးတွေအတွက်ကတော့တကယ်စွန့်စားမှုကြီးပါရဲကရုတ်တရက်ထွက်လာပြီးကားကိုရပ်ခိုင်းတဲ့အခါဒါမှမဟုတ်ကျွန်တော်တို့ကိုကားတွေကထွက်ခိုင်းတဲ့အခါမှာတော်တော်လေးကိုစိတ်မသက်မသာခံစားရပါတယ်ဒါကကျွန်တော်တို့တာဝန်ခံထားတဲ့အလုပ်လေဒီလုပ်ငန်းစဉ်တစ်ခုလုံးကဖျားအများကြီးအောင်မှလုပ်ရမှာကဲဆယ်ရဲ့လုပ်ငန်းအားလုံးအနေနဲ့တော့ချုံးမွေးခဲ့တာမဟုတ်ပါဘူး2000년12월달에나타군디즈마라롱가저너루73ယောက်ကိုမွန်ဂိုလီးယားကိုခေါ်ထုတ်သွားဘူးတယ်အဲ့ဒီချိန်မှာယုတ်တရက်နှင်းနေကြလာတယ်ကျွန်တော်တို့အားလုံးအဖမ်းခံလိုက်ရတယ်ကျွန်တော်စူတရုတ်ထောင်ထဲမှာရှစ်လာနေခဲ့ရတယ်ထွက်ပြေးလာတဲ့သူတွေလည်းမြောက်ကိုရီးယားကိုပြန်အပို့ခံရတယ်သူတို့အားလုံးတွေကနှစ်ယောက်ကလွဲရင်အကုန်လုံးသေသွားပါတယ်တကယ်ကိုကြေကွဲစရာကောင်းပါတယ်ကယ်ဆယ်လို့ရတဲ့သူတွေအတွက်ကြေနပ်နိုင်ပေမဲ့မကယ်နိုင်တဲ့အချိန်တွေမှာလည်းအပြစ်ရှိတယ်လို့ခံစားရတယ်။သူတို့အကြောင်းသူတို့မိသားစုတွေအကြောင်းကိုစဉ်းစားမိရင်တော်တော်လေးစိတ်မကောင်းဖြစ်ရပါတယ်။ကျွန်တော်အတွက်ကတော့ဒါကျွန်တော်တည်တဲ့အထိပါသွားမယ်ဝင်းဒိုးဝင်ပိုးကြီးတစ်ခုပါပဲ။နေဇက်ကိတ်ကိုတော့အောင်မြင်မြင်ဖြတ်ကျော်နိုင်ခဲ့ကြပြီ။နေဇက်ကိတ်မှာအစစ်အစေးခံရဖို့အနေထားဖြစ်ခဲ့သေးပေမဲ့နောက်ဆုံးမှာတော့သူတို့ကိုလွှတ်ပေးခဲ့ပါတယ်။
은희야. 은희야? 은희야. 은희야. 수고하셨습니다, 언니. 감사합니다. 고생했어요. 먼 길 왔다. 울지 마. 이제 잘한대. 안전하게 이제 잘 온 거야. 네. 니네들 안전하게 데려오려고 이렇게 애를. 수고하셨습니다. 다 누군지 나중에 소개해줄게. 알았어. 아픈 데 없어? 너 다리에 다친 거 괜찮아? 뼈 붙이는 약이랑 거 계속 먹고 있어요. 수술 안 하고? 수술 안 하고? 네. 병원에 한 번도 못 갔어요. 고생했다. 아이고 고생했다. 자 이제 가서 맛있는 거 먹고 이제 편안하게 가자. 저는 안전한 거예요? 이제부터는 목사님 있으면 다 해결돼. 거기서 나왔을 때 나는 지금 큰 산 하나 넘은 거야. 긴장을 풀기에는 아직 멀었어. 내가 만약 탈출에 실패한다면 무조건 나는 가족에게 민폐되느니 그냥 죽어야 돼라는 마음으로 선택했어요. 솔직히 엄청 센 소나기를 맞고 싶었거든요. 근데 8년 만에 맞았어요. 더 됐을 수도 있고 아마도 8년 만인 것 같아요. 이건 완벽한 감금이에요. 24시간 중 자는 시간 빼고는 정말 컴퓨터 앞에 앉아서 사는 거예요, 사람이. 죽음이라는 단어가 그렇게 쉽게 내 입에서 나오는 단어는 아니거든요. 근데 죽겠다고 막 약을 먹고 진짜 방문의 가구들을 다 막아놓고 4층에서 뛰어내리려고까지 했는데 딱 여기 문이고 여기 침대예요. 거기선 도망갈 수가 없었어요. 컴퓨터 성봉사라고 해요. 그렇게까지 생각을 못했는데 여자로서 너무 수치스러운 거예요. 보는 데서 그냥 다 벗고 하는 거예요. 그래서 내가 막 우니까 고향 생각, 집 생각나서 우냐 그러는 거예요. 네, 안녕하세요. 천기훈 목사인데요. 예, 목사님. 예, 네, 안녕하세요. 예. 이따가 한 5시에서 5시 반 사이에 예. 예, 두 명 데리고 갈게요. 특이사항은 없고요? 네, 없습니다. 네, 알겠습니다. 네. 드린 나빨라 오케이 도와비 제이마로 들어 당고리아 단용도쿠구 야올라와요. 눈물 나올 것 같아요. 긴장돼요. 모르겠어요. 지금이 제일 떨려요. 우리 탈북자들이 저노트에도 뼈쉬므요 원내므바 칸자야바레. 발루레스로 들어고 저노 나우송 아니네 뚜야마모바. 들어 단용고 야도라네 저노 얼루가 삐도와바비. 저노 꾸니 삐게레 루 1000조네 저노 어쎼트에 뱌마야라 마야바레. 이 녀아가 저노 얼루의 송탄 녀아베 루베 아미에 트웨미바레. 내려요? 그 사람들은 생존이 걸려. 드루 어트웨 디키이가 아뜻네 옌비 도와게야라 바. 드루고 저노루 바장 꾸니들레 소라 드루 나마레바오. 아쿠 저노마 고바인 시미엔 티초 차타라 시바레. 데게루 저노하 아쿠니 베나인게레 아톤 윈게레 소옌 에리가 니 시셋 마 신자베. 베게레 아피쳇뻬데고 메 삐라이포바베. 이 롱간 쇼마 야게레 미타 디아리고 메 마뻬포로 고고고 드디 삐야바레. 아이루 트위비로 저노 얼루고 셋비 롭핏니바레.